ရှင်းနံဒံငွေတတ်ထုစတဲ့တရံဇာတာတွေကိုထုတ်ယူတဲ့စီမံကိန်းလုတ်ကိုင်းနေတဲ့ကုမ္ပဏီကြီးတွေဒေသခံပြည်သူတွေရဲ့ယုံကြည်ကိုးကွယ်မှုနဲ့ဓလေ့ထုံးတမ်းတွေကိုအလေးထားကြဖို့စီမံကိန်းကြောင့်ပေါ်ပေါက်နေတဲ့ပြဿနာတွေကိုဝိုင်းဝန်းဖြေရှင်းကြဖို့အလို့ယုံဆွေးနွေးပွဲတစ်ခုဆမစ်ဘတ်ဗျူးဟိုတယ်မှာနှစ်ရက်ကြာကျင်းပခဲ့ပါတယ်မြန်မာစင်တာဖော်ရက်စပွန်ဆာဘယ်ဘစ်စနက် MCRB နဲ့ဗြိတိသျှနိုင်ငံသားရေးနဲ့ဒဏ္ဍာရဆိုင်ရာယုံတို့ပူးပေါင်းကျင်းပတဲ့ဒီဆွေးနွေးပွဲအပြီးဩစတြေးလျအခြေစားရီယိုတင်တိုရဲ့ခွင့်ပြုချက်နဲ့ထုတ်ဝေထားတဲ့ရဲရွာအတိုင်းဝိုင်းနဲ့ဆက်ဆံရေးရင်ကျင်းမှုအမွေအနှစ်တွေကိုစီမံခန့်ခွဲမှုဆိုင်ရာလမ်းညွှန်စာအုပ်ကို January 28ရက်ကမြန်မာဘာသာနဲ့မိတ်ဆက်ခဲ့ပါတယ်။တပ်ထုဒူးဖော်ရေးလုပ်ငန်းမှာနှစ်40လောက်လုပ်ကိုင်ခဲ့တဲ့ဩစတြေးလျနိုင်ငံသား Bruce Harvey ကသူ့အတွေ့အကြုံအရဒေသခံတွေရဲ့ဓလေ့ထုံးတမ်းနဲ့အထွတ်အမြတ်နေရာတွေကိုကုမ္ပဏီတွေကအာရုံစိုက်ပြီးအလေးထားမယ်ဆိုရင်မြေရောက်တရံဇာတာတွေဒူးဖော်တဲ့နေရာမှာလုပ်ပိုင်ခွင့်ပိုရှိပြီးအဆအဆအယားအယားပိုအဆင်ပြေမယ်လို့ဆိုပါတယ်။And over those many years, I came to notice that wherever we pay attention to people's cultural heritage, to their song, to their dance, to their costumes, to the stories that their grandmothers told children, to the ceremonies, to the sacred places and the landscapes, I noticed that wherever we paid attention and respect that, people would respect us in turn, and we were able to get much better access to the land and to more familiars.မြန်မာအစိုးရဟာရင်ကျေးမှုအမွေနှစ်ဆိုတာအတိတ်ပဲဖွင့်ဆိုမှုအားနဲ့နေသေးတဲ့အပြင်ရင်ကျေးမှုအမွေနှစ်အဆောက်အအုံစင်းမှာလဲတိုင်းရင်းသားဒေသတွေကအမွေနှစ်တွေကိုစည်ရင်းပြုစုထားတာမရှိသေးလို့လက်ရှိဖြစ်နေတဲ့ပြဿနာတွေကိုရှောင်ရှားကျင်နေဆိုရင်ဒေသခံတွေနဲ့ပူးပေါင်းပြီးသုတေသနတွေအရင်လုပ်ရမယ်လို့ Vicky Bowman ကထောက်ပြပါတယ် And that is partly because for many years the government has also taken a very restrictive view of cultural heritageAnd if you talked to the Ministry of Culture, they would tell you what was on the list of their designated monuments. And that for them was cultural heritage. And that was all they were interested in protecting. မိတ်ဆက်လိုက်တဲ့ရင်ကျေးမှုအမွေနှစ်စီမံခန့်ခွဲမှုလမ်းညွန်စာအုပ်ဟာစီမံကိန်းတွေကြောင့်ပြဿနာဖြစ်လာမှဖြေရှင်းတာမဟုတ်ဘဲတိုးတင်စဉ်းစားနိုင်ကြဖို့မြန်မာလိုပြန်ဆိုထားတာလို့ဆိုပါတယ်။တွင်ထက်တယံဇာတာဖြစ်တဲ့ကျောင်းမြေရတနာနဲ့ပတ်သက်ပြီးမှောင်ခိုရောင်းချမှုရှိနေတယ်လို့အစိုးရကလည်းပြပွဲလုပ်ပြီးရောင်းချနေတာကြောင့်တရံဇာတကဏ္ဍတစ်ခုချင်းစီရဲ့ဝင်ငွေစည်းစိမ်မှုနဲ့ပမာဏတွေကိုတေချာမသိရလို့နိုင်ငံတော်ဝင်ငွေပြန်လည်ခွဲဝေရေးအခက်အခဲဖြစ်စေတယ်လို့ David Elan ကဆိုပါတယ်